ဒီရှင်ပြူတဲ့ဆိုတာအလူပေးတာပေါ့ကိုရင်ဝဲဖို့ကလေထားစဉ်စီရတာပြောသေးရပါတော့ဒီကြောင်းထူထောင်တာတော့နှစ်50ငါးနှစ်ရှိသွားတယ်အဲတို့ကိုရင်ဝဲတဲ့ချိန်ကျတော့ဒီမှာစတင်လိုက်ဘုန်းကြီးစတင်တဲ့စတင်လိုက်အခုကကြတော့တခါအတွင်ပြောင်းသွားတယ်အဲကြမ်းပြင်ညာဘေးကိုတစ်စိုက်မှမှလောက်တယ်လို့ပြောသွားတာပေါ့လောက်တယ်လို့ပြောသွားပြီးတော့နောက်ပိုင်းကျတော့ဝေးနှင်းရှင်တွေရောက်လာတဲ့ခါကျတော့
ဒီမှာအဲ့ဒီခရစ်ယာန်အစ္စလာမ်ဟိန္ဒူရယ်စစ်ခေတ်ဒီမှာအဲ့ဒီခရစ်ယာန်အတိုင်းဝိုင်းဆိုနေပေါင်းကိုကြားလာရရှိတယ်အစ္စလာမ်ကြားလဲဒီဘက်မှာရှိတယ်ဒီမှာအစ္စလာမ်နေဆိုရင်လည်းပဲအင်္ဂလိပ်လက်ထက်တည်းကရှိတယ်လေတို့ဒီမှာငယ်ငယ်တော့ဘာမှသိပြဿနာမရှိဘူးတောင်းနေတောင်းပါဘာလို့ပြဿနာမရှိတာတော့ဘာလို့လဲအဲ့လိုပေါ့ကျောင်းနေဆိုရင်လည်းတူတူတက်ရတာကိုယ့်ရဲ့ဒ
ဒီမှာလည်းပဲကောလာလာတွေကနေတော့ဝင်တာကောလာလာဒီဖေမာဘာဖြစ်နေပြီဖေမာလည်းနေနေစုနေပြီအဲ့လိုမျိုးဒီမှာလည်းပဲကောလာလာတွေကနေတိုင်းဝင်တာအဲ့လိုကောလာလာတွေကြာလို့ရှိရင်တခုခုဆိုရင်ဦးစင်းတွေကိုဖုံးရောက်တယ်လေ ญาติกูจะออไลน์ติมล่ะออร์ดาร์ไม่ได้เนี่ยวนพี่รอญาติกูอ่ะชิโก้เนี่ยมาตัวอ่ะမျိုးซ้าเล็กတွေอ่ะชิโก้ရှင်ဒီคนนี้อ่ะตัวชื่อเลยเพราะไอ้ဘုန်းကြီးနောက်ကနေไล่ပြီးတော့အကုန်လုံးတန်းစီပြီးတော့ไล่ဝိုးပြီးပါတယ်ဟာရှင်ဒါဆူပေါင်းဝိုးပြီးဆူပေါင်းဝိုးပြီးပေါ့ပေါ့ဒါတော့ငားချိန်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 
ပလီယာသူရဲ့ဓလေ့ကိုရှင်းပြတယ်ဒါကဘာကိုယူရပြီးတော့လောက်တာဒါကဘာဘလို့ဝေးပြူတယ်ချက်ကလည်းအဲ့လိုပဲပါဘာကြောင့်ဒီရာတွေကိုလောက်ထားတယ်စေရီကလည်းအဲ့လိုပဲရှင်းပြတယ်ဒါကဘာကြောင့်ဒါတွေကိုလောက်ထားတယ်တယောက်တယောက်ဟိုကိုမတိသေးရလဲပါတာပေါ့အဲ့မေတိလာဖြစ်ပြီးတဲ့နောက်မှာဒီဘက်မှာလည်းကောလာလာတွေကဝင်နေတယ်ကျောင်းထဲခါကျရင်မဖြစ်နိုင်ဘူးဆိုတာရယ် ဒီဘက်မှာလည်းကောလာလာဖြစ်သွားတဲ့နေရာမှာလူအုပ်ဖြစ်မှာပေါ့ကျန်းသာဒီကပြောတာလူအုပ်ဖြစ်သွားရင်တော့ပြဿနာဖြစ်သွားမှာလူနှစ်ဖက်ဟာသာရေးပုံကိုယ်တွေထိန်းကြရင်လည်းထိန်းနိုင်သွားတယ်လည်းရှိတို့ဒီဖာသာတွေတနေရာနဲ့တနေရာဝေပြူတဲ့နေရာတွေကိုသွားပြီးတော့လေးလာတဲ့အခါမှာဇေရီကလည်းအဲ့လိုပဲရှင်းပြတယ်ဒါကဘာကြောင့်တာတွေကိုလောက်ထားတယ်တယောက်တယောက်နားလည်တံပိုးထားအောင်